ကဲအားလုံးမင်္ဂလာပါကျွန်တော်တငယ်ချင်းအပေါင်းအသင်းတို့မျှဝေပေးနေတာကဲကျွန်တော်တို့တင်သားမှာထွက်ကြည့်တဲ့ဇီးသီးကဲကြည့်လိုက်ပါဦးခင်ဗျာဇီးသီးနော်ကျွန်တော်တို့မြို့ပေါ်မှာဆိုလို့ချင်းဒီလိုဇီးသီးမျိုးပေါ့နော်ဈေးကြီးကြီးနဲ့ဝယ်ယူစားတော့ရတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ချိန်မှာကြိုက်တဲ့လူခူစားနော်ကြိုက်တဲ့လူခူစားနော်ဒီလိုဇီးသီးမျိုးပေါ့အတီးကိုဒီလိုတီးတာဖြစ်ပါတယ်ခင်ဗျာဒီလိုဇီးသီးကိုဒီလိုတီးတာဖြစ်ပါတယ်ခင်ဗျာကဲကြိုက်တဲ့လူခူးစားလို့ရပါတယ်ခင်ဗျာဒီကျွန်တော်တို့ဒေတာမှာနော်မြို့ပေါ်မှာဆိုလို့ကျွန်တော်ဒါမျိုးတီတောင်းလိုက်နဲ့ဝယ်စားရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တင်ငယ်ချင်းတွေအားလုံးကြည့်လိုက်ပါခင်ဗျာကဲဘလောက်တောင်တီးတယ်လဲဆိုလို့ချင်းကြည့်လိုက်ပါခင်ဗျာဒီမှာကြည့်လိုက်ပါခင်ဗျာဒီမှာကျွန်တော်တို့တောမှာဆိုလို့ချင်းဒီလိုဇီးသီးမျိုးကိုပေါ့နော်ကြိုက်တဲ့လူခူစားကြိုက်တဲ့လူခူစားတငယ်ချင်းတို့ရေတငယ်ချင်းတို့လာမှာဆိုရင်တော့ကြိုဆိုလျက်ပါဗျာအားလုံးကိုနှုတ်ဆက်ပါတယ်ဗျာ